皆さんအားလုံးပဲမင်္ဂလာပါเนาะမင်းဒီနေ့ဆိုင်မှာရှိနေတဲ့ install လေးတွေစပြီးတော့မတင်ခင်လေးမှာmanga လည်းမဟုတ် novel လည်းမဟုတ်တဲ့ပစ္စည်းလေးတွေကိုအရင်စုပြီးတော့ video လေးနဲ့အရင်တင်ချင်လို့ပါ pre order လေးတွေကတော့ပိတ်လိုက်ပါပြီအခုလောလောဆယ်လည်း pre order လေးတွေကတော့နားထားသေးရပေါ့เนาะငွေဈေးကမငြိမ်တာရော custom ဘက်ကလည်းတဲ့ rules တွေထပ်ပြောင်းပြီးတော့ကြက်နေရတော့အကြောင်းမလို့ရောင်းမဲ့ပစ္စည်းလေးလည်းမရောက်သေးတဲ့ခါကျတော့ pre order လေးကတော့ခဏလေးနားထားပါအောင်မယ်ဒီကြားထဲမှာတော့ install ရှိရဲ့ပစ္စည်းလေးတွေပေါ့เนาะအားလေးတွေကိုမင်းတို့အခုဒီလကုံအတွက်ပြန်ပြီးတော့တင်ပေးပါမယ်pre order ကတော့လေသူဖြည်းဖြည်းချင်းပဲပေါ့နော်ဆင်းလို့ရတယ်အရင်တော့လိုမြန်မြန်ဆန်ဆန်ဆင်းလို့မရအောင်ဖြစ်နေတာပေါ့နော်ရောက်တာကတော့ရောက်မှာပါဒါပေမဲ့ရက်ချင်းလေးတွေနောက်ကျမှာဖြစ်တယ်ပေါ့နော်အဲ့လိုလေးတော့ရှိပါတယ်ဒါကြောင့်မို့လို့ pre order သမားတွေလည်းစိတ်ရှိရှိနဲ့စောင့်ပေးကြပါဦးနော်ဒါ install ထဲမှာဆိုလို့ရှိရင်တော့ဒါမင်းတို့အရင်တော့ကဟာလေးလက်ကျန်လေးပေါ့နော်ဒါ Oshinoko ရဲ့ Blu-ray DVD box DVD set လေးရှိရင်တော့ကြည့်လို့ရတယ်ပေါ့နော်ဒါအစ်စ်second hand မဟုတ်ပါဘူးအစ်စ်ပါဒါ DVD box Blu-ray တစ်ခုပါတယ်ပြီးတော့ဒီထဲမှာကျတော့သူကလေ bonus item တွေဘာလို့ဆိုတော့မင်းတို့ဝယ်တော့ဒါ discount ရလို့ဆိုပြီးတော့ဝယ်လိုက်တာ Amazon ကနေပြီးတော့အဲ့တော့ဆိုလို့ရှိရင်တော့မှဈေးကတစ်နှစ်လောက်ရှိပြီပေါ့နော်အဲ့တော့ဆိုလို့ရှိရင်အဲ့တော့ဈေးနဲ့ဆိုရင်တော့3သိန်းကျော်ပေါ့နော်ဒါပေမဲ့မင်းတို့ discount ရတဲ့ကြောင့်လို့2သိန်းကျော်ဆိုလို့တန်နေဆိုပြီးတော့ဝယ်လိုက်တာအခုဆိုလို့ရှိရင်ပြန်အခုနေတော့ဝယ်4သိန်းကျော်လောက်တော့ဖြစ်နေပြီထင်တယ်ဆိုတော့ဒီထဲမှာကဗါလေသူပြောထားတော့ poster လေးပေါ့နော် poster တစ်ခုပါတယ်ပြီးတော့ဒီ box ထဲမှာဘာလဲမသိဘူးသူရဲ့ limited collection တွေပါဒီစာအုပ်ထဲမှာပေါ့နော်official art တွေပါတယ်ပြပါတယ်ဒါ1ပေါ့နော် Oshinoko ရဲ့ DVD 1ဒါလေးကကြတော့ဘယ်လောက်လဲဆိုတော့အမေဆိုလို့ရှိရင်2သိန်းခွဲပေါ့နော်2သိန်းခွဲပါ2သိန်းခွဲဒီအထူးကြီးပဲလေးလဲအလေးကြီးပဲเนาะဒါအစ်စ်မလို့ packing တော့မဖောက်ရသေးဘူးเนาะဒါလေးတစ်ခုရှိမယ်ဒါကတော့ဒါ Call of the Night ရဲ့ဟိုစာ manga တော့မဟုတ်ဘူးဒါ official fan book လို့ခေါ်တယ် official fan book ပေါ့နော်ဘာကြီးပါတယ်လဲဆိုတော့သူကလည်းအစ်စ်ပဲအစ်စ်ဆက်ဆက်လေးလို့ OP လေးလည်းပါသေးတယ် OP ကလည်းလေမျိုးဘယ်လိုပြောမလဲစာအုပ်ထဲမှာပါတော့မဟုတ်ဘူးပေါ့နော်သူတို့ရှောင်းတဲ့ဆိုင်ပေါ်မှာမူတည်ရပါတော့တချို့ကကြတော့ပါတယ်တချို့ကကြတော့ဒီလိုမျိုးစာ OP လေးပါတဲ့ခါကျရင် packing ထုတ်ပြီးတော့တခြားစာအုပ်တွေအများကြီးနဲ့ရောမှာတဲ့ခါကျရင်သူကညှိတက်တဲ့အတွက်ကြောင့်မို့လို့သူတို့ဆိုင်ကနေတမင်တက်ဖြုတ်ထားတာမျိုးရှိအစ်စ်ဆိုပေမဲ့လည်းပေါ့နော်တချို့ကြတော့လည်းညှိပြဲကိစ္စမရှိဘူးဆိုပြီးတော့အဲ့လိုမျိုးပဲအရှိတိုင်းထည့်ပေးလိုက်တဲ့ဟာမျိုးလည်းရှိရယ်နော်ဒီဥစ္စာလေးကကြတော့ fan book ဆိုတဲ့အခါကျတော့အထဲမှာကျတော့ manga လိုမျိုးပါတော့မဟုတ်လိုမျိုး color ပါတဲ့ page လေးတွေနည်းနည်းပါမယ်ပေါ့နော် color ပါတဲ့ illustration လေးတွေနည်းနည်းပါမယ်ပြီးသွားတဲ့အခါကျလို့ရှင်ဒီထဲမှာက character အကြောင်းပေါ့အဓိကနိ character တွေအကြောင်း character တွေကိုဘယ်လို idea တွေနဲ့ဆွဲတာ sketch လုပ်တာပြီးလို့ရှင် anime တို့ manga တို့တွေကဟာလေးတွေ frame by frame ပေါ့ဒါလေးတွေကဘယ်လိုလေးတွေဆိုပြီး information ပြန်ပေးထားတဲ့ breakdown facts လေးတွေပါတယ်ပြီးတော့ location တွေပါတယ် sketch လုပ်ထားတာပါတယ် interview တွေပါတယ်သူနဲ့ဆိုင်တဲ့ဟာတွေအများကြီးပါတယ်ပေါ့နော်ဒါဆိုလို့ရှင်သူကအခုဆိုရှင်အုပ်20ကျော်လားမသိဘူးထွက်တယ်အုပ်20ကျော်ထွက်တယ်ဆိုတော့ manga အစအဆုံးဆိုလို့ရှင်တခါရဲဝယ်စုဖို့ခက်တယ်ပေါ့နော်အဲ့တော့ manga ကိုအစအဆုံးနဲ့ဝယ်မစုချင်ဘူးဒါပေမဲ့သူနဲ့ဆိုင်တဲ့စာအုပ်မျိုးလေးတအုပ်လောက်ပဲရှိချင်တယ်ဆိုလို့ရှင်တော့ချို့သူ fan book ကလေးတွေဝယ်ကြတယ်ပေါ့နော်ဒါလေးကတော့အသစ်ဖြစ်တဲ့အတွက်ကြောင့်မလို့3400ကျပ်ပါဒါလေးอ่ะပေါ့เนาะလောဆယ်သူကတော့ resale ထဲမှာတော့မရှိသေးဘူးထွက်တာတိတ်ပြီးတော့မကြသေးတဲ့အခါကြတော့လေ3400ကျပ်တကယ်လို့အစ်စ်ဟိုနင်းဖြစ်လို့ resale တွေပါတယ်နောက်မှပြန်မှာခြင်းနေဆိုလို့ရှိရင်တော့ဒီစောက်တော့မရဘူးပေါ့เนาะ manga ကို resale ပြန်မှာခြင်းနေဆိုမင်းတို့ pre order ဖွင့်မှာပဲပြန်မှာလို့ရပါတယ်manga ဆိုလို့ရှိရင်တော့ဒီဈေးဒီဒါအစ်စ်ကဒီတအုပ်က3400ပေါ့နော် manga ဆို resale ထဲမှာဝယ်လို့ရှိရင်အနည်းဆုံးဒီဈေးနဲ့ဆိုရှင်တော့စာအုပ်က3အုပ်လောက်တော့ရမှာပေါ့ volume 1 2 3 3အုပ်လောက်တော့ရမယ်3000ကျော်လိုက်လောက်ဆိုရင်တကယ်လို့များ manga အစ်စ်ဝယ်မယ်ဆို manga အစ်စ်တအုပ်က2000ကျော်ရှိတယ်2000ကျော်ရှိရဲဆိုတဲ့အခါကျတော့ဒီတအုပ်ဝယ်လိုက်လို့ရှိရင်တည်ရမလားအုပ်20လုံးနေပါတိတ်ပြီးတော့ဝယ်နေစရာမလိုတော့ဘူးတအုပ်နှစ်အုပ်စာမန်းကအတစ်တအုပ်ခွဲစာလောက်နေပေါ့နော်သူ့ရဲ့ character တွေအကြောင်းပေါ့နော်သူ့ရဲ့ story တွေအကြောင်းကာမိရဲ့ဟာတွေတစ်ခုပေါ့နော် collection အနေနဲ့စုထားလို့ရပါတယ်ဒါ official fan book လို့ခေါ်ပါတယ်သူမှမဟုတ်တခြားတွေမှာလည်းရှိရယ်နော်တခြားဟာဆိုရှင်အခုမင်းတို့စီမှာလောလောဆယ်ရှိနေရတော့ဒီဘာရာဂါမွန်ပေါ့နော်ပြောရင်တော့ဘာရာဂါမွန်စာအုပ်ကလေးကတော့နည်းနည်းပိုပြီးလှတယ်တော့ဘာဖြစ်လဲဆိုတော့အထဲမှာ color တွေအများကြီးပါတယ်တဲ့ကြောင့်ဒီကောင်ကကျတော့ second hand เนาะဒီကောင်ကကျတော့အသစ်ဒါ second hand ဆိုပေမဲ့အသစ်အတိုင်းပဲကြည့်လိုက်အောင်ဒါဂျပန်ကလူတွေကစာအုပ်ကင်တာယူတည်ကင်လို့ပေါ့နော်ထဲမှာဒီလို color comic ပေါ့နော်နည်းနည်းပါတယ်ဒါပေမဲ့ဒီ color comic ဆိုတာဒါ bonus ဒီစာအုပ်တက်ထုတ်ပြီးထားတဲ့ bonus ပေါ့နော် manga ထဲမှာတော့တကယ် manga original manga ထဲမှာတော့မပါဘူးတက် short story bonus လေးထုတ်ပြီးထားတာလေးနည်းနည်း
ဒီရှေ့ပိုင်းလေးရပါတော့ဒီရှေ့ပိုင်းကတဝက်ကဒီလို black and white ကဒီလို short story အတွက်ထုတ်ထားတဲ့ comic အတူလေးပြီးသွားလို့ရှိရင်ဒီဘက်မှာကျတော့သူ့ရဲ့ဟိုနည်းနေလား official art illustration တွေ color တွေနဲ့လာတော့ပုံလေးများတယ်ပုံလေးအများကြီးပဲတဝက်လောက်ကပုံလေးဆိုတော့ share ကြည့်ရပါမယ်ဒါလေးကဘယ်လောက်လဲဒါလေးက15500အထင်တယ်နော်ဒါလေး second hand เนาะကြည့်လိုက်ရင် second hand လို့လုံးဝမထင်ရဘူးเนาะဒါလေးက15500ပါဒါလေးလိုချင်တယ်ဆိုရင်တော့ဘာရာကာမောအဲ့တော့မင်းတို့ဟိုစားပါเนาะ N3 level သမားတွေပေါ့เนาะအခုမှမန်ဂါကိုစဖတ်ချင်နေဆိုရင်ဒီ series လေးကိုညွှန်ပေးဖြစ်တယ်ပေါ့เนาะသူ့ original series ကတော့18အုပ်လား19အုပ်လား19အုပ်ထိရှိပြီးသွားပြီထင်တယ်ဒါကြတော့မန်ဂါမဟုတ်ဘူးမန်ဂါမဟုတ်ဘဲနဲ့သူကတ fan တွေအတွက်ထပ်ထုတ်ပေးရဲ့ fan book ဖြစ်တဲ့အတွက်ကြောင့်မလို့ဒါတော့တုတ်ထဲနဲ့အပီးပေါ့နော်ပုံလေးအဓိကစားတော့နည်းနည်းပေါ့နော်ပုံလေးအများကြီးကြည့်ရမယ်စစ်စရာလေးနော်ဒါ15500ပါနောက်တစ်ခုကကြတော့ဒါတော့ခဏခဏလေးပါဘူးပါမြူးပါသူဆိုရှင် size ကအစီပဲเนาะဒါခုနဟာတာမန်ရိုးရိုးမန်ဂါ size လေးဒါကြတော့ magazine size over size လို့ခေါ်တယ် Japan over size ပေါ့เนาะဒီစားကိုလည်းအခုမင်းတို့မှာထားတာ10ဦးလောက်ရှိပြီဆိုတော့10ဦးလောက်က pre order တွေရော in stock ပါတာတွေရော10ဦးလောက်ရှိပြီဆိုတော့ရှိပြီးသားလူတွေလည်းရှိပြီပေါ့နော်သူဆိုလဲ second hand ပဲဒါပေမဲ့သူလည်းဒီလို OB ပါတယ်အပတ်ကလေးပေါ့နော်အစ်စ်လိုပဲဒီစားကအစ်စ်ဆိုလို့ရှိရင်9000ကျော်8000လောက်ရှိမယ်ထင်တယ်သူကပုံမိုက်တာအထင်းမှာ color တွေကြီးပဲထူကြီးပဲစောက်ကြလေးလက်လေးကြီးပဲဒါဒီမိုစလီယာဖန်နေဆိုလို့ရှိရင်ဒီမဲစွန်းတို့ရိုက်ပါရဲ့ဖန်နေဆိုလို့ရှိရင်ဒါလေးတော့ကတော့ရှိတယ်ပါတယ်ထိုင်ကြည့်နေရထိုင်ပြီးတော့သစိမ့်စိမ့်ကြည့်ရမှာပေါ့နော်ဒါဆိုရှင်မက cover ဟာတွေပြီးတော့ထဲထဲမှာသူ illustration တွေအရင်လှိုင်းဒါခဏလေးပြပူနေရောမြင်ဘူးကြမှာပါဒီ black and white နောက်ပိုင်းမှာ black and white ဟာလေးလည်းပါတယ် black and white ဟာလေးရလည်း black and white မို့လို့သူရဲ့ art အရင်ချစ်ဖို့ကောင်းပါတယ်sketch လေးလည်းပါတယ်ပေါ့နော်ဒီလိုပုံစံလေးတွေဒီပါချစ်စရာလေး let's go ဒီ black and white ထဲမှာ black and white တောင်မှတော်တော်ချစ်ဖို့ကောင်းတယ်သူတို့ဆွဲပေးထားတာလေးอ่ะပေါ့နော်ဒါကတော့အဲ့လိုမျိုးပေါ့နော်မန်ဂါဆိုရှင်သူ့မန်ဂါ23အုပ်လားမသိရှိတယ်23အုပ်အစအဆုံးပေါ့နော်23အုပ်ကိုစုမယ်ဆိုလို့ရှိရင်ရမ်းများတယ်ဆိုလို့ရှိရင်မစုနိုင်ဘူးဆိုဒါမျိုးလေးတစ်အုပ်လောက်ရှိတယ်အစင်ပြဒီမှာရစင်တဲ့ဟာဒီကောင်းနေအရင်ကြီးရလို့ချစ်စရာလေးကောင်းနေတယ်နင်းနေနေပုံကြည့်နေနေချစ်ဖို့ကောင်းနော်မန်ကတော့အစဆုံး23အုပ်စုချင်တယ်ဆိုလို့ရှိရင်ဖြည်းဖြည်းချင်းခွဲပြီးဝဲစုလို့ရတယ်ဒါလေးဆိုလို့ရှိရင်တော့တုတ်ထဲပေါ့နော်ပုံလေးထိုင်ကြည့်ပြီးတော့စုလို့ရပါတယ်စာပဖတ်ပုံမဲကြည့်ရမှာဒီကောင်ကတော့မိုက်ပုံကြည့်ရကောင်းတယ်ပုံကြည့်ဖို့အတွက်တော့ illustration အတွက်သိရမှာလား reference ယူခြင်းတဲ့သူတို့ပါလို့ဆိုလို့ရှိရင်လည်းအဆင်ပြေပါတယ်သူကကြတော့ဘယ်လောက်ပါလဲ3000နဲ့9000ထင်တယ်တော့3000နဲ့9000เนาะဒါ second hand ကို3000နဲ့9000ပါ site ကလည်းအကြီးပဲအသစ်ဆိုလို့ရှိရင်သူက8000နီးပါးလောက်ရှိရယ်เนาะဆိုတဲ့ခါကျတော့တက်တယ်เนาะတဝက်မကတက်တာပြီးတော့အသစ်တိုင်း quality တိုင်းကိုရတာဆိုတော့လေเนาะဒီကောင်ကကျတော့ Osomatsu အမွှာ6ကောင်ရဲ့ဟို fan book art book ပေါ့เนาะခုနက Demon Slayer ရဲ့ art book အတိုင်းပဲသူလည်းထဲမှာအဲ့လို color တွေနဲ့color တွေအပြည့်ဒီကောင်လည်းခဏမြင်ဘူးမှာပါမိုက်တဲ့ character တယောက်ချင်းစီရဲ့အကြောင်းတွေ informations တွေ breakdown လုပ်ထားတယ်ပြီးတဲ့အခါကျတော့ anime ထဲမှာပါတဲ့အကြောင်းတွေပြီးတော့ say you တွေနဲ့ interview တွေပေါ့နော်ပြီးတော့ခါကျတော့ character location accessory ဘယ်လိုမျိုး idea ယူထားရဲဆိုတဲ့ဟာတချို့ကျတော့ဒီလိုမျိုး animation အဲ့လို production အပိုင်းတို့ background story တို့ဟိုနေသဘောကျတဲ့သူတွေလေ့လာရတဲ့သဘောကျတဲ့တော့ဆိုစင်ပြီးရနော်သူ့ရဲ့ say you တွေကလည်းအကုန်လုံးဒိတ်ကျဲ say you တွေပဲ6ယောက်ရဲ့ say you ပါတကယ်ကို hit ဖြစ်တဲ့ဟာလေးဆိုတော့တကယ်ကို hit ဖြစ်တဲ့ series လေးဂျပန်မှာဒါမကောက် international မှာလည်း hit ဖြစ်တဲ့ series ပြီးတော့သူ့မှာလည်းသူ့ရဲ့ဟိုစား franchise တွေလည်းအများကြီးထွက်ထားတဲ့ဟာလေးပေါ့နော်သူကလည်း second hand ပဲ second hand ဆိုရင်ခုနအမြင်ပြတဲ့အတိုင်းပဲကြီးပဲသူဆိုရှင်ပို့ဆိုတဲ့ဟိုစားအသစ်ဆိုလို့ရှင်3,000,000ကျော်လောက်ရှိတယ်ဒါတော့မင်းတို့ကဒါ second hand ဆိုတဲ့အခါကျတော့ဒါလေးကတော့3000ပေါ့နော်ဒါလေးကတော့3000ပါကဲဒါဆိုလို့ရှိရင်နောက်ကြရင်မင်းတို့ဥစားမန်ဂါနဲ့ novel လေးတွေကိုကြတော့မန်ဂါ the post novel the post ခွဲပြီးတော့တက်ဓပုံနဲ့စာလေးပဲတင်ပေးတော့မယ်နော်ဒါကတော့ဒီအစလေးမှာဓပုံရိုက်ချိန်မရတဲ့အတွက်ကြောင့်မို့လို့ဗီဒီယိုလေးတင်ပေးလိုက်တာပါလို့ကျွန်တော်ဆိုလို့ရှိရင်လာဝယ်လို့ရပါတယ်ဒါလေးကတော့လောဆယ်တုပ်စီပဲရှိတာပေါ့နော်တစ်မျိုးစီပဲရှိတယ်
မင်းတို့ကတော့ဟိုစား we post နဲ့ ninja နဲ့ဆိုလို့ရှိရင်အိမ်ရောက်ပို့လို့ရတဲ့မျိုးတွေအကုန်လုံးကိုအိမ်ရောက်ပို့ပေးတယ်အိမ်ရောက်ငွေချေလို့လည်းရတယ်ဒီနေ့မှရင်နောက်နေ့တန်းပြီးတော့ Delhi app ပြီးမှဖြစ်တဲ့အတွက်ကြောင့်မို့လို့ဒီရန်ကုန်တို့မန္တလေးတို့ဆိုရင်တော့ Delhi app ပြီး2ရက်3ရက်အတွင်းရောက်တယ်ကျန်တဲ့မျိုးတွေကတော့3ရက်ကနေ9ရက်ဟိုးပိုဝေးရရှမ်းတို့ကချင်တို့အောက်ဘက်တီဆိုလို့ရှိရင်တော့9ရက်ကနေ10ရက်အတွင်းရောက်ပါတယ်တကယ်လို့တချို့မျိုးလေးတွေက ninja band တို့we post နဲ့မရောက်တဲ့မြို့လေးဆိုမင်းတို့ B Express ကိုတော့သုံးပေးပါတယ်တကယ်လို့အဲ့ B Express ကိုသုံးနေဆိုလို့ရှိရင်တော့မင်းတို့စောက်ပိုးလေးကြိုပြီးရှင်းပေးရပါတယ် Delhi ဘိုးကတော့လာပို့တဲ့ခါကျတော့မှကိုယ့် B ကိုပေးလိုက်ရင်ရပြီပေါ့နော်တကယ်လို့များအဲ့ B လည်းမရောက်ဘူးဘယ်မှမရောက်လို့ကားဂိတ်ချရမယ်မြို့တွေဒါမှမဟုတ်လို့ရှိရင်လည်းဟိုအိမ်လာပို့မှာဟိုအဆင်မပြေလို့ကားဂိတ်မှာပဲသွားယူချင်တယ်ဆိုလို့ရှိရင်လည်းမင်းတို့ကားဂိတ်ချပေးပါတယ်ကားဂိတ်ချလို့ရှိရင်လည်းထုံးစံအတိုင်းဟိုစားပေါ့နော်စောက်ဘိုးကိုကြိုပြီးရှင်းပေးရတယ်ပြီးတဲ့ခါကျတော့ဂိတ်ချကပေါ့နော်ဂိတ်ချက we post က1500ထင်တယ်1500အဲ့တော့စာအုပ်ဘိုးနဲ့ဂိတ်ချက1500မင်းတို့အရင်ကြိုရှင်းပေးထားတယ်အဲ့ဆိုမင်းတို့ကဟိုစားပေါ့နော်ဟိုအမီနာဆန်တို့ရဲ့ဆက်ချစေခြင်းတဲ့ဂိတ်ကိုနာမည်လေးပြောလိုက်ဘယ်ကားပေါ်တင်ပေးပါဆိုပြောလိုက်လို့ရှင်မင်းတို့အဲ့ဂိတ်နေနဲ့ချပေးလိုက်တယ်အဲ့ချိန်ကျတော့မှရောက်လို့ရှင်လို့ရှင်ဂိတ်ကနေပြီးမီနာဆန်တို့အကြောင်းကြားမီနာဆန်တို့သွားယူပေါ့နော်သွားယူရတဲ့ခါကျလို့ရှင်တော့ဟိုတန်စာကတော့ထပ်ပေးရတယ်တန်စာခါကကျတော့တို့ရဲ့စာအုပ်လေးချိန်တို့အဲ့လိုပစ္စည်းချိန်တွေပေါ်မူတည်ပြီးကြားတဲ့လောက်ရှင်းပေးရမှာပေါ့နော်ဘယ်လောက်လဲတော့မသိဘူးအိမ်ရောက်ရလို့ရှင်တော့အိမ်ရောက်ရတာကပို့ပြီးတော့တန်တယ်ပေါ့နော်ဟိုကကျတော့သွားလဲယူရသေးတယ်ပြီးလို့ရှင်ဂိတ်ချခါရောအဲ့တန်စာခါရောပေါင်းလိုက်ရင်တခါခါကျရင်အိမ်ရောက်ပို့တဲ့ဈေးထက်ပို့ပြီးတော့များနေတတ်သေးတယ်အဲ့လိုမျိုးလေးရှိတက်လို့ပါเนาะမင်းတို့ကတော့အကုန်လုံးပို့တော့အဲ့လိုပဲသိအဲ့တော့ဒါလေးအဆုံးထိကြည့်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်เนาะ